အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးထိုက်အောင်လင်းရဲ့ခွန်တဲ့သားရီမြောက်တဲ့တနစ်စာတဲတော်ဘီရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာမြန်မာတက္ကသိုလ်1385ခုနှစ်အင်္ဂလိပ်တက္ကသိုလ်2023ခုနှစ်အတွက်ကံကြမ္မာဘီရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်ပြီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကိုစက္ကွေမနေရသေးဘူးဆိုရင်စကားလေးနဲ့ပြီးအားပေးသွားကြပါခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရန်အားလုံးခုနှစ်သားသမီးအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမောကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာခဲအခုဆက်လက်ပြီးရောဆရာကြီးထိုင်အောင်လင်းရဲ့တနစ်စာဆောင်းရောင်းရောင်းဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်မင်္ဂလာပါဗျာကျွန်တော်ကတော့ထိုက်အောင်လင်းဖြစ်ပါလေ1384ခုနှစ်ကမကြာခင်မှာကုန်ဆုံးပြီးတော့1385ခုနှစ်ဆိုတဲ့မြန်မာနှစ်သစ်ကူချိန်ကာလကိုမကြာခင်ချိန်တွင်းမှာရောက်ရှိလို့လာတော့မှာဖြစ်ပါတယ်ဗျာအဲ့တော့မြန်မာမွေးကြပ်ရေးအသစ်ပြောင်းသွားတဲ့အတွက်တနစ်စာကန်စတာကိုအကျဉ်းမျှဖော်ပြပြီးမှဟောကြားပြီးမှဖြစ်ပါတယ်ဗျာ1385ခုနှစ်မှာကြာတာပရိသတ်သမီးတွေရှိခဲ့မယ်ဆိုရင်တော့လက်တွဲတာမဖြုတ်ပါနဲ့တော့ဗျလက်တာချိန်ထားပါတော့เนาะကြာတာပရိသတ်သမီးတွေကထင်ပေါ်မယ်ကြော်ကြမယ်အောင်မြင်မယ်ချမ်းသာမယ်အချိန်ကိုရောက်လို့နေပါပြီဗျထို့ပြင်တော့မြေလုပ်ငန်းပွဲစားလုပ်ငန်းပွဲရုံလုပ်ငန်းပဲလုပ်ငန်းပြောင်းလုပ်ငန်းပညာတစ်ခုခုကိုအခြေခံပြီးလုပ်ရတဲ့လုပ်ငန်းเนาะပုဂ္ဂလိကအကြောင်းတွေတည်ဆောင်တည်ထောင်တဲ့လုပ်ငန်းဒါတွေစတင်ပြီးတော့အောင်မြင်တဲ့အချိန်တည်ထောင်တဲ့တဲ့အချိန်ကိုရှောက်လို့နေပါပြီဗျထို့ပြင်တော့တင်းငယ်လေးသားသမီးရဲ့လည်းဒီချိန်ဒီကာလမှာတော့ကိုယ့်ရဲ့ဘဝအဆင့်အတန်းမြင်မားမဲ့အချိန်ုံလည်းရောက်လို့နေပါတယ်ဗျအိတ်သစ်တွေပိုင်ဆိုင်ရမယ်ကိုယ်တစ်ချိန်တစ်ခါမှမမျောလင့်တန်းထားတဲ့အဆင့်တန်းတစ်ခုထိမြင့်တက်သွားလိမ့်မယ်ဗျတင်းငယ်လေးသားသမီးတွေကလည်းကံကောင်းနေတဲ့အချိန်ကိုရှောက်လို့နေပါတယ်ဗျဘုရဘူးသားသမီးတွေကတော့အစိုးရဝန်ထမ်းတွေဖြစ်တဲ့ဆိုရင်တော့ဂျန်ပရိုမိုးရှင်းတွေရတတ်တယ်နေရာကောင်းဌာနကောင်းတွေရတတ်တယ်ယာတူးကြီးတွေရတတ်တဲ့အချိန်ဖြစ်ပါလေဗျဘရူသားသမီးတွေကံကောင်းပါလေထို့ပြင်တော့ဝဲလုပ်ငန်းဝါလုပ်ငန်းရေထွက်ပစ္စည်းရောင်းဝယ်လုပ်ငန်းအလှကုန်ပစ္စည်းရောင်းဝယ်လုပ်ငန်းဒါတွေလည်းအလွန်အထက်မှကောင်းတယ်စတင်တင်တယ်နှစ်တနှစ်ဆိုရင်မမှားပါဘူးဗျအင်္ဂါသားသမီးတွေကတော့ဒီချိန်ဒီကာလမှာထိတ်တန်းရအောင်မြင်တတ်တယ်ကြီးပွားတတ်တယ်ဆရာကောင်းသမားကောင်းတွေဖြစ်မယ်နာမည်ကုန်တင်ကြီးမယ်ရာထူးကြီးတွေရတတ်တဲ့ချိန်ဖြစ်ပါတယ်ထို့ပြင်တော့စိန်လုံငန်းစက်ပစ္စည်းရောင်းဝယ်လုပ်ငန်းစက်တိုးဆိုင်လုပ်ငန်းစားတောက်ကုန်ပစ္စည်းရောင်းဝယ်လုပ်ငန်းတွေလည်းအလွန်အတမကောင်းနေတဲ့နှစ်တနှစ်ဖြစ်ပါတယ်ဗျဒီလိုလုပ်ငန်းတွေလုပ်ဖို့ရည်ရွယ်ထားတယ်ဆိုရင်တော့ရဲတင်းတာရှင်းဒီမြုပ်နှံတင်းတဲ့အချိန်ကာလကောင်းတစ်ခုဖြစ်ပါတယ်ဗျစနေသားသမီးတွေကတော့ဒီချိန်ဒီကာလမှာစနေသားသမီးတွေကတော့ဒီချိန်ဒီကာလမှာလှုပ်ဝဲဖုံးကွယ်လိန်ကိစ္စဆိုတဲ့ပြဿနာလေးဖြစ်ရှင်းစရာလေးပေါ်တတ်တဲ့အထူးကိယူဆိုင်ကမယ်ဗျစနေနဲ့ဖြစ်တဲ့ထီဆိုင်လုပ်ငန်းထီဆိုင်လုပ်ငန်းဖနက်ဆိုင်လုပ်ငန်းတွေကတော့ထင်သလောက်မကောင်းသေးပါဘူးဗျတောက်ကြသားသမီးရဲ့လည်းဒီချိန်ဒီကာလမှာမတည်ငြိမ်ဘူးလှုပ်ရှားသွားလာတာမျိုးတွေကြုံရတတ်တဲ့တွတ်တတ်တဲ့ရောင်းဝယ်လုပ်ငန်းတက်ရောင်းဝယ်လုပ်ငန်းတွေကတော့ကြဆင်းတတ်တဲ့ချိန်ဖြစ်ပါတယ်ဗျတလင်းလာသားသမီးကတော့ဒီချိန်ဒီကာလမှာကျန်းမာရေးလေးအနည်းငယ်ညံ့နေတတ်တဲ့ခါနာကားကြိုက်တဲ့ကြောက်ကနဲ့ပတ်သက်တဲ့ယောဂါလေးတွေဖြစ်တတ်ပါဈေးရောင်းကောင်းကျင်တယ်တဲ့။ဘာဈေးပဲရောင်းရောင်းဘာဆိုင်ပဲဖွင့်ဖွင့်ဈေးရောင်းကောင်းကျင်တယ်ဖောက်တယ်များများလာကျင်တယ်ဝင်ငွေတိုးကျင်တယ်ဆိုလို့ရှိရင်တော့ဇော်ကြီးဈေးကွက်ဆေးကျိတ်ဆိုတဲ့အဆောင်လေးတွေကိုကိုယ့်ရဲ့ဆိုင်မှာစောင့်ထားပါလေဗျ။ဒီဆောင်လေးတွေကိုယ့်ဆိုင်မှာစောင့်ထားခြင်းအပြင်လက်လာပါတွေရွှင်တယ်ငွေဝင်ကျန်းတယ်ဖောက်တယ်များများလာစီပါလေဗျ။ကျွန်တော်ကတော့ထားရောင်းလေးပါဗျ။မအောင်ကျင်နေဆိုရင်တော့ကျွန်တော်ဟယ်လိုသာလုပ်လိုက်ပါတော့ဗျာမင်္ဂလာပါဆရာရဲ့ဗီဒီယိုအပရိသတ်ခုနှစ်သားသမီးအားလုံးကိုစိတ်နှပြကြမှာချမ်းသာတော်မူကြပါစေလို့ကျွန်တော်များပုံနဲ့တော့ဗီဒီယိုဆရာရနိုင်ထုံးမှဆုမုကောင်ဆုတောင်းမြတ်တာပို့တာအပ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုထမင်းရှင်များမင်္ဂလာပါဆရာရဲ့ဗီဒီယိုထမင်းရှင်တွေကကံချမာလေးကံစားတာကောင်းတာဆိုတာလေးတွေဆွေးနွေးဖို့ပြောပြဖို့အစီအစဉ်လေးဖြစ်ပါတယ်เนาะဆရာအနေနဲ့ဒီနေ့ဆရာရဲ့ဗီဒီယိုအပရိသတ်900သားသမီးတို့ကိုဆွေးနွေးဖို့ပြောပြမယ့်အစီအစဉ်လေးကမြန်မာတက္ကသိုလ်1385ခုနှစ်ရဲ့
မဟာတင်ညာစာလေးကိုဆရာဆွေနဲ့ဟောပြောပေးသွားမယ်အစဉ်စဉ်လေးဖြစ်ပါတယ်မင်္ဂလာပါဆရာရဲ့မိတ်ဆွေများအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါစေနော်ဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုနေကြတဲ့ဆရာရဲ့ဗီဒီယိုမိတ်အပရိသတ်များလိုက်ရန် share ပေးတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ရှိလေးရှိပါတယ်နော်ဒီနေ့မဟာတင်ညာစာမြန်မာတက္ကသိုလ်1385ခုနှစ်ရဲ့တရားစာပါဆိုလို့ရှိရပါတော့တရားမင်းပေါ့နော်ဘယ်လိုစီလာတယ်ဘယ်နေ့ဘယ်နေ့မဟာတင်ပြန်ရကြမယ်ဘယ်လိုကံကောင်းခြင်းကံဆိုးခြင်းလို့ဖြစ်ပေါ်လာမယ်ပုသောကံရေးနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းကံဆိုးခြင်းလေးတွေသိလို့တဲ့မိတ်ဆွေများကိုဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးပဲဖြစ်ပါတယ်နော်မင်္ဂလာပါဆရာရဲ့မိတ်ဆွေများအထူးပဲကျေးဇူးတင်ရှိလေးရှိပါတယ်နော်ဒီနေ့မြန်မာတက္ကသိုလ်1385ခုနှစ်ရဲ့မဟာတင်ညာစာမှာဆိုလို့ရှိရင်နော်အဲတချံကြတဲ့နေ့ကဆိုလို့ရှိရင်တောက်ကြနေကြတယ်မြန်မာတက္ကသိုလ်1384ခုနှစ်နောက်တစ်ခုလာပြည့်ကျော်ဆယ်ရက်နေ့မဟာတင်ညာကြတယ်ပေါ့နော်အဲ့တော့ဆရာတို့ရဲ့ဒီရာသီဂျိုစင်းနတ်ခတ်ဒီရာသီဝင်နေမှာဆိုလို့ရှိရင်တနင်္ဂနွေဂျုံမင်းကမိသားရာသီရောက်ပြီးတောက်ကြနေမှာတခြားမင်းပေါ့နော်တနင်္ဂနွေဂျုံနဲ့ဘာလို့လာစားမင်းနော်ဒီဂျုံစင်းနတ်ခတ်တွေမှာဆိုလို့ရှိရင်ဒီနေ့တခြားမင်းကမြန်မာတက္ကသိုလ်1385ခုနှစ်မှာဆိုလို့ရှိရင်နော်ဥတ္တပါမင်းကိုစင်းနေလက်ရက်ညာလက်ကဆိုလို့ရှိရင်တစင်းကန်ဆောင်ထားတယ်ပေါ့နော်လေတော့ကန်ရိုင်းနော်ဒီသုံးဆွဲတဲ့နေရာမှာသုံးဆွဲတဲ့တစင်းကိုကန်ဆောင်ထားတယ်တယ်လက်ကတော့ပစိတ်ကန်ဆောင်ထားတယ်ပေါ့နော်ဒီနေ့ရဲ့မဟာတင်ညာစာမှာမြန်မာတက္ကသိုလ်1385ခုနှစ်23ရက်နေ့ကျတော့မြန်မာတက္ကသိုလ်1385ခုဥတ္တကုလာပြည့်ကျော်73ရက်နေ့တနင်္လာနေ့ကျတကြနောက်ဆုံးနေ့ကတော့အတန်နေ့ကတနင်္ဂနွေနေ့တနင်္ဂနွေအတာစားတယ်ပေါ့နော်ဒါဆရာရဲ့မိတ်ဆွေလေးတွေအချို့သိချင်ကြတယ်နော်တချို့ကြတော့လည်းအဲပြောမယ်ဆိုလို့ရှိရင်အဲတကြစာပွဲဖတ်လို့တချို့ကြတော့လည်းသတင်းမီဒီယာတွေတင်ပြပေးလို့သိရှိနေတဲ့သူတွေလည်းသိတယ်မတိသေးတဲ့ဆရာရဲ့ဗီဒီယိုမဲ့အပရိသတ်များလည်းသိရှိစေဖို့အတွက်ဆရာအနေနဲ့တင်ပြပေးနေတာလေးတွေဖြစ်ပါတယ်เนาะတကြံအကြုံလေးကတော့ဧပြီလ17ရက်နေ့ဂျာတာပရိနေမဟာတင်ညာအကြုံရံမဟာတင်ညာအကြဧပြီလ14ရက်နေ့ဧပြီလ15ရက်နေ့ကအကြအတနေ့ကဧပြီလ16ရက်နေ့တနင်္ဂနွေနေ့ပေါ့နော်ဆရာပြည်မဲ့အပရိသတ်များခင်ဗျာမြန်မာတက္ကသိုလ်1385ခုနှစ်မှာတနင်္ဂနွေသာသမီများဝေဖာလာမဲ့အနာခဲခြင်းသူများဟာတိုက်ဖွာစာတာပြီးမြေတွင်လိုက်မယ်တိုက်ဖွာကန်စာတာရှင်များဖြစ်ပေါ်လာပါလိမ့်မယ်တနင်္ဂနွေသာသမီများဝေဖာလာမဲ့မြန်မာတက္ကသိုလ်1385ခုအနာခဲမှာပရဏာဖွာစာတာလေးတွေကြုံတွေ့ရပါလိမ့်မယ်မြန်မာတက္ကသိုလ်1385ခုနှစ်အင်္ဂါသားသမီးများဟာဆိုလို့ရှိရင်အတိမိဖစာတာရှင်လေးတွေဖြစ်ပေါ်လာပါလိမ့်မယ်။ဒါမြန်မာတက္ကသိုလ်1385ခုနှစ်ရဲ့